มงคลบักเนี่ยตรีสมิงเนี่ยสีสมะจุซุบาเรเออเสียมะสมานี่เนี่ยดีใหญ่ๆลงงานเซนเนี่ยอซาแลปาเก่ระบ่เนาะอะคูเบเนี่ยลောက်ที่คีย่องนี่ไปแล้วแล้วซ้องเฉินนี่บลูขึ้นเลยอะไรนี่เลยโอเคจม SCCD ตั้งเพียบยองเลยล่ะเนี่ยเอสดีเนี่ยอะคูสโลชิ่งยูพีดีเจซีที่ปอนเนาะจม้าเนี่ยเนี่ยปาวินวิดีโอลงส่งเลยไปเลยเพราะปฐมมาเราจม้าเราตั้งยินตาชิ้นๆสโลชิ่งทวินิจจาไปเลยอเมียจีจม้าเราอนาคตมาสโลชิ่งเฟเดอเรชันนี่ทุกคนบลูตีสามเนี่ยสโลว์ตั้งยินตาไปกันเนี่ยวิดีโอทวินิสินซาเกจาร์สโลชิ่งนี่ปอมยังซาจากเก็บผิดไปเลยทำไมจม้าเราอ่ะที่ตั้งพยองเนี่ยจาร์ได้อะคูอู้ติ้งสิงสุยาเตลาบิดีนับไปมาตั้งยินตาเลยเนี่ยก
ဒီနေ့ကျွန်မတို့ကဒီအရှိန်အဟုန်ကိုပြသနာတွေကိုဖြည့်ရှင်းနိုင်နေမယ်လို့ကျွန်မတို့ဘက်ကစဉ်းစားကြပါတယ်တိုင်းရင်းသားပေါင်းစုံကလည်းပဲ 1990ခုရာကိုးဇေရဲ့နောက်ပိုင်းကလေးကလည်းဆွေးနွေးမှုတွေအလုံးကိုစပွဲခုံမှာဖြည့်ရှင်းပြီးဖို့ကျွန်မတို့အမြဲတမ်းတောင်းဆိုလာခဲ့ကြတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဦးသိန်းစင်အစိုးရတက်လာပြီးတဲ့နောက်မှာအဲ့လိုခေါ်လိုက်တာကိုကျွန်မတို့အနေနဲ့ကြိုဆိုတယ်အဲ့ဒါကြောင့်မို့လို့လည်းကျွန်မတို့ကလိုက်စာညီနိုင်ခံတို့ ပြီးလို့ချင်းလိုခိလာညီနာခံတို့ကိုကျင်းပပြီးတော့မှကျွန်မတို့ဒီအစိုးရနဲ့ဆွေးနွေးတဲ့အခါမှာလိုအပ်နိုင်တဲ့အချက်တွေကိုကျွန်မတို့ကစဉ်းစားပြီးတော့ဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုလိုလိုအပ်တဲ့အချက်တွေနဲ့ဆုံးဖြတ်ခဲ့တယ်ပြီးတော့ဒလောဆင်မှာတော့လက်တွေ့ရရှစ်ဖွဲ့ပဲလက်မှတ်ထိုးပြီးတယ်ဟုတ်ကဲ့တရားနေတဲ့အဖွဲ့လည်းအများကြီးတိုင်းတဲ
င်ဒီစာအုပ်ပေါ့နော်ဒီစာအုပ်ကိုစတင်ရေးဆွဲစဉ်တည်းကကျမတို့ကပါဝင်တဲ့သူများပါဝင်တဲ့သူများအားလုံးပါဝင်လက်မှတ်ရေးထိုးရေးပဲဆိုတော့ကျမတို့ဒီစာအုပ်ကိုဆွေးနွေးခဲ့စဉ်ကဆိုလို့ရှိရင်ကျမတို့ဆက်လျှောက်ဖွဲ့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျမတို့တွေက၈ဖွဲ့သားလင်းလက်မှတ်ထိုးဖို့ဆိုတာဖြစ်သွားတယ်အဲ့ဒါမှမူကွဲတယ်တချို့ကမြင်တာကတော့အားလုံးပါဝင်ရေးဟူသည်နိုင်ငံရေးငြိမ်းချမ်းရေးဆွေးနွေးပွဲမှာအားလုံးပါဝင်ရေးကိုညွှန်းဆိုတယ်လို့ရည်ကြတဲ့လူလည်းရှိပါတယ်ပြောဆိုကြတဲ့လူလည်းရှိပါတယ်တချို့ကဆိုလို့ရှိရင်အားလုံးအတူတူကလက်မှတ်ရေးထိုးရေးဆိုတဲ့အပေါ်မှာမူတည်ပြီးတော့မှပဲပြောကြဆိုကြတဲ့လူလည်းရှိပါတယ်အထူးသဖြင့်ကတော့တိုင်းရင်းသားတွေကတော့နှစ်ပေါင်းများစွာအခက်အခဲကြုံလာရတဲ့အခါမှာအားလုံး unity ဖြစ်စေချင်တယ်အဲ့ဒါကတော့အဓိကပါပဲဒါပေမဲ့မြင်လာကြတာကတော့ငင်းချမ်းရေးကိုဘယ်နှစ်ဖွဲ့ပဲဖြစ်ဖြစ်ရတဲ့အဖွဲ့တွေနဲ့ရှေ့ကသွားပြီးတော့စမ်းသပ်သင့်ပြီးဒီငင်းချမ်းရေးကိုဖော်ဆောင်ခြင်းအပြင်ဘာအတိတ်ပဲရှိသလဲဘလောက်အကျိုးသက်ရောက်မှုရှိသလဲဆိုတာကိုတော့ရှေ့ကတော့သွားသင့်ပြီးဆိုတော့မြင်ကြတဲ့အဖွဲ့တွေလည်းရှိပါတယ်အဲ့လိုအနေထားတယ်မှာကျွန်မတို့တွေကတော့ရှေ့ဖွဲ့ကတော့ဘာပဲဖြစ်ဖြစ်ဒီဆိုရလက်ထက်မှာတော့ငင်းချမ်းရေးကိုသွားမယ်လို့ဆုံးဖြတ်လိုက်တဲ့အဖွဲ့နဲ့ဒီအစိုးရလက်ထက်မှာမသွားသင့်သေးဘူးနောက်တက်လာတဲ့အစိုးရလက်ထက်မှာပဲသွားမယ်ဆိုတော့အဖွဲ့အဲ့လိုပုံစံမျိုးကွဲသွားတာလည်းရှိပါတယ်အထူးသဖြင့်ဆိုလို့ရှိရင် UNFC အောက်မှာရှိနေကြတဲ့အဖွဲ့အစည်းတော်တော်များများကတော့အခုထိကြာနေသေးပါတယ်ဟုတ်တယ်ခင်ဗျအဲ့တော့ဟို SD တို့ဘာလို့ပြောခဲ့တာလဲဟုတ်ကဲ့အားလုံးပါမှာပဲဟုတ်ကဲ့အဲ့လိုပဲတက်ကလည်းဟိုဥပမာကိုကန့်တို့အေတို့သူတို့မဖိတ်ဘူးပေါ့နော်အဲ့အပေါ်မှာရောကျွန်တော်တို့ဘယ်လိုမျိုးဆက်ပြီးညှိနှိုင်းဖို့ရှိလဲတကယ်တမ်းတစ်ဖက်နဲ့တစ်ဖက်နားလည်မှုရတဲ့အခြေဘယ်လိုအခြေအနေမှာပိုပြေလည်နိုင်လဲဆိုတာလေးကိုဆက်လို့ရှင်းပြပါဦးဟို system တစ်ခုကိုတော့ကျွန်မတို့ဖော်ဆောင်ရပါလိမ့်မယ်ဥပမာဆိုလို့ရှိရင်အခုကျမတို့ဒီငင်းချမ်းရေးကိုဆွေးနွေးလာခဲ့တဲ့ဥသိန်းစိန်အစိုးရဆိုလို့ရှိရင်တက်တန်းအဖြစ်တက်လာပဲရှိတော့တယ်ဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ကောင်းဆောင်တဲ့အစိုးရအဖွဲ့တခုတော့မကြခင်မှာဖြစ်ပေါ်လာတော့မှာဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ကလည်းတော့ပဲငင်းချမ်းရေးဆုရှင်လည်းဖြစ်တယ်ဒီမိုကရေစီကိုအကြောင်းပြုပြီးမှလည်းခေါင်းဆောင်ဖြစ်လာတဲ့အမျိုးသမီးတယောက်အနေနဲ့သူ့အနေနဲ့ကတော့အမြဲတမ်းလေးပြောပါတယ်ငင်းချမ်းရေးကိုတော့တစိမ့်မမှလုပ်မယ်ဆိုတာမျိုးကိုလည်းပြောထားတာရှိပါတယ်ပြီးလို့ရှိရင်သူဟာဆိုလို့ရှိရင်ဒီတိုင်းရင်းသားအရေးတွေကိုလည်းပဲသူကတော့လှုပ်လာလိမ့်မယ်ဆိုပြီးတော့မှကျမတို့ဘက်ကလည်းမျှို့ကိုပြီးတော့မှပဲဒေါအောင်ဆန်းစုကြည်အရေးချုပ်ကြနေတဲ့တက်တန်းတခြားလုံးမှလည်းတိုင်းရင်းသားတွေဟာဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ဘက်ကမမရက်ခဲ့ကြတယ်အခုလည်းဒေါအောင်ဆန်းစုကြည်ရဲ့အနေထားတွေကိုကျမတို့မျှိုလင်းချင်းကြည်စာနဲ့ပဲစောင့်ကြည့်နေကြတာဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်လွတ်လာတဲ့အချိန်မှလည်းပြောပါတယ်သူက20တရာစုပင်လုံးသတိအဖြစ်ပြောခဲ့တာလည်းရှိပါတယ်အဲဆိုလို့ရှိရင်ကျမတို့ဒီအခုကျမတို့သွားနေတဲ့နိုင်ငံရေး processor လဲပင်လုံရဲ့စိတ်ဓာတ်တွေနဲ့မကင်းကွာဘူးအဲဆိုလို့ရှိရင်ပင်လုံလိုမျိုးကျမတို့ဟာအတိတ်ပဲရှိတဲ့နီလာခံမျိုးတစ်ခုကိုကျင်းပဖို့ရဆိုလို့ရှိရင်ပါဝင်တဲ့သူများပါဝင်ထိုက်သူများအားလုံးပါဝင်တဲ့အခင်းအကျင်းဟာအကောင်းဆုံးပါပဲကျမအနေနဲ့ဒေါန်ဆန်းစုကြည်နဲ့လည်းတွေ့ခဲ့တယ် NLD နဲ့လည်းပါတီနေနဲ့၃ခါလောက်တွေ့ခဲ့တယ်ပေါ့နော်အဲ့ပေါ်မှာရောဘာတွေများဆွေးနွေးပြည့်ခဲ့လဲတရားတရားဘလို့နားလည်မှုတွေများတိစောက်ခဲ့လဲအစမှာတော့ကျမတို့နားလည်ရသလောက်ဆိုလို့ရှိရင်တော့ဒီ SCA ကိုရေးဆွဲတဲ့အချိန်မှာ NLD ကထက်ထဲဝင်မှာပါလာတဲ့အဖွဲ့မဟုတ်ဘူး
ဆိုလို့ရှိရင်UPDJC တို့ဖြစ်ပေါ်လာပြီးတဲ့နောက်မှာလည်းပဲတချို့အချက်လက်တွေမှာဆိုလို့ရှိရင်ကျမတို့နန်းနေနေတဲ့အဆင့်နဲ့မတူကွဲပြားမှုတွေရှိတယ်အဲ့ဒါကိုကျမတို့အနေနဲ့ကရှင်းပြတာတွေရှိတယ်GMCM ဆိုလို့ရှိရင်လည်းဘလို့အခင်းကျင်းမျိုးဖြစ်လာမလဲGMC ဟာဆိုလို့ရှိရင်အစိုးရကပဲဥဆောင်လာဆိုလို့ရှိရင် GICMGoလည်းအနာရတဲ့အစိုးရကပဲဥဆောင်လာမှာဖြစ်တယ်ဆိုတဲ့အကြောင်းတွေကိုကျမတို့ကရှင်းပြတာရှိပါတယ်ပြီးလို့ရှိရင်ကျမတို့ကဒီအလုံးပအဝင်ရေး အလုံးပါဝင်ရေးအတွက်ကိုလည်းပဲအစိုးရတက်လက်ထက်မှာဆိုလို့ရှိရင်ဖော်ဆောင်ပေးပါဆိုပြီးတော့မှကျမတို့ကတိုက်တွန်းတာရှိပါတယ်ဟိုတိုင်းရင်းသားအလုံးကလည်းပဲဟိုကျွန်တော်တို့ကျမတို့ကတော့ရှစ်ဖွဲ့ရှိနေလို့ဒီရှစ်ဖွဲ့ရှိပဲသွားမယ်ဆိုတာမျိုးမဟုတ်ပါဘူးကျမတို့ကအလုံးပါဝင်လာဖို့အတွက်ကိုအခုဒီမျိုးလင်းနေစေဖြစ်တယ်အလုံးပါဝင်ပြီးတော့မှပဲကျမတို့မြန်မာနိုင်ငံရဲ့အနေထားကိုအကောင
ဲ့တယ်နောက်ပိုင်းတော့တိတ်မတွေ့တော့ဆရာမကိုပဲကျွန်တော်တို့တွေ့နိုင်ကြတယ်အဲ့ကအမျိုးသမီးပါဝင်မှုကဘလို့ပြတ်သွားလာပါလဲမသိဘူးဟုတ်ကဲ့ဒီလိုပါကျမတို့အမျိုးသမီးပါဝင်မှုတွေကိုဆက်တိုက်ကျမတို့တောင်းဆိုလာခဲ့တာဖြစ်ပါတယ်ဆိုလိုခိလာညင်လာခံမှာလည်းပဲဒီအမျိုးသမီး30ရာခိုင်နှုန်းပါဝင်ရေးကိုကြိုးပမ်းသွားဖို့ဆိုတာမျိုးဆုံးဖြတ်ချက်ကြားခဲ့ပါတယ်ဆိုလို့ရှိရင်အခုရေးဆွဲထားတဲ့ NCA ကိုအကြောင်းပြုပြီးတော့မှပေါ့နော်ကျမတို့ရေးဆွဲထားတဲ့မူပေါင်းမှာလည်းပဲကျမကိုယ်တိုင်ကပဲအမျိုးသမီး30ရာခိုင်နှုန်းပါဝင်လာရေးကိုမဖြစ်မနေကြိုးစားသွားဖို့ဆိုတာမျိုးကိုကျမအနေနဲ့ထပ်ဖန်တလဲလဲတင်တယ်အခုဆိုလို့ရှိရင်ဒီခါဟို UPC မှာပေါ့နော်လွန်ခဲ့တဲ့ဇန်နဝါရီလကနေပြီးတော့မှကျင်းပလိုက်တဲ့ UPC မှာအနာကညီလာခံမှာဆိုလို့ရှိရင်အမျိုးသမီး30ရာခိုင်နှုန်းပါဝင်အောင်ဖိတ်ခေါ်သွားဖို့ဆိုတာမျိုးကိုအဆိုတင်ပြီးတော့မှဆုံးဖြတ်ချက်ရယူခဲ့တဲ့အထီကိုတော့ရောက်သွားပြီဖြစ်ပါတယ်။အဲဒါကြောင့်မို့လို့ကျမတို့ကအနည်းဆုံးအမျိုးသမီး30ရာခိုင်နှုန်းဆိုတာမျိုးကတော့ကျမတို့ဒီ NCA ကိုရေးဆွဲခဲ့စဉ်ကကြားဖို့ခက်တယ်။ကျမတို့ကလည်းအနည်းဆုံး30ရာခိုင်နှုန်းဆိုတာမျိုးကိုညင်းတယ်။ UPWC ဘက်ကလည်းပဲအထီဆိုတဲ့ဟာမျိုးကိုပြောတယ်။ဆိုလို့ရှိရင်အထီလည်းမဟုတ်ဘူးအနည်းဆုံးလည်းမဟုတ်ဘူး30ရာခိုင်နှုန်းပါဝင်ရေးဆိုတဲ့အနေထားထုတ်ဖို့ဖြစ်သွားပါတယ်အခုကျွန်တော်တို့ NCA ပြီးတော့เนาะကျွန်တော်တို့ဒီ Union Level Peace Conference လုပ်ခဲ့ပါတယ်ဇန်နဝါရီတုန်းကအဲ့တုန်းကဟိုမူ၅ခုကိုဆွေးနွေးခဲ့ပါတယ်တိုးတက်ပြတော့ဟို Federal မှာအခြေခံမဲ့မူများတို့ဘာလို့အဲ့ဘဝကနေပြီးတော့နိုင်ငံရေးအရာကျွန်တော်တို့ဒီလူမျိုးစုတွေရောလုပ်နေအစိုးရနဲ့သဘောတူညီဘာတွေရခဲ့လဲဘာတွေဆက်လုပ်ဖို့ကြံနေလဲဆိုတာပြေဆက်ပြောအချက်တွေကတော့တော်တော်များများကိုပဲကျွန်တော်တို့ issue ငါ့ခုအပေါ်မှာမူတည်ပြီးတော့မှဆွေးနွေးခဲ့ပါတယ်ဆိုလို့ရှိရင်အဲ့ issue တွေကဆိုလို့ရှိရင် Federal စနစ်ကိုအခြေခံရမယ့်အကြောင်းအရာတွေကိုပဲဆွေးနွေးတာဖြစ်ပါတယ်ဘယ်ဟာကိုဆုံးဖြတ်ချက်ရှာခဲ့တယ်ဆိုတာမျိုးမဟုတ်သေးပါဘူးအဲ့ညီလာခံကဆိုလို့ရှိရင်အစပြုတဲ့ညီလာခံအစင်းတော့ပဲဖြစ်ပါသေးတယ်ဆိုလို့ရှိရင်ညီလာခံအစင်းစင်းကသွားအောင်မှာပါဆိုတော့နှစ်ပေါင်း60ကျော်ကကြာပြီးတော့မှဖြစ်ပေါ်လာတဲ့ပဋိပက္ခကြီးကိုညီလာခံတစ်ခုတည်းနဲ့ဖြည့်ရှင်းလို့ကျင့်မယ်ဆိုတာလည်းမဟုတ်သေးပါဘူးအများကြီးကိုရှေ့ဆက်ပြီးတော့မှပဲကျမတို့ကညီလာခံတွေကိုသွားရအောင်မယ်ပြီးလို့ရှိရင်ကိုယ့်ဘက်လိုတာသူ့ဘက်လိုတာညှိရအောင်မယ်အထူးသဖြင့်ဆိုလို့ရှိရင်တပ်ဖက်ဆိုင်ရာကလည်းအမြင်တွေရှိတယ်သူတို့အမြင်နဲ့ကျမတို့ပြည်သူလူထုတွေအမြင်တွေတထတဲကြဖို့အတွက်အများကြီးအရှင်ယူရအောင်မှလည်းဖြစ်ပါတယ်အာပြီးလို့ရှိရင်တခြားပြည်တွင်းမှာရှိနေကြတဲ့နိုင်ငံရေးပါတီပေါ့နော်အထူးသဖြင့်ဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ကောင်းဆောင်တဲ့ NLD ပါတီနဲ့ဆိုလို့ရှိရင်လည်းတိုင်းရင်းသားတွေဂျာမန်ညှိနှိုင်းဖို့အများကြီးလိုအောင်မယ်လို့ကျမထင်ပါတယ်ဘာဖြစ်လဲဆိုလို့ရှိရင်ဆယ်လေးပြည်ဆယ်လေးတိုင်းနဲ့ပြည်နဲ့ဆယ်လေးခုလားရှစ်ပြည်နယ်လားနော်ပြီးလို့ရှိရင်ပြည်နယ်တစ်တွေပေါ်ထွန်းရေးဆိုတာပုံမှန်ကဘလို့သဘောထားရှိတယ်လဲဆိုတာအဲ့ဒီကိစ္စမလွယ်သေးပါဘူးအများကြီးအရှင်ပြီးတော့ဆွေးနွေးရမယ့်အနေထားတွေရှိပါတယ်အခုအဲ့ဆိုရင်တော့ဒီကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲကလေးလတစ်ချိန်ပေါ့နော်နောက်တဲ့အချိန်ကအခုဇန်နဝါရီလောက်တော့မေလလောက်မှပြင်မှာပေါ့အဲ့ဒီအချိန်မှာဆိုကျွန်တော်ထင်ပါတယ်အစိုးရလည်းပြောင်းလာပြီဟုတ်ကဲ့အဲ့တော့အစိုးရအစ်တစ်ခုအနေနဲ့တကယ်ဟိုသူတို့ကတိပြုထားတဲ့သူကစစ်မှန်တဲ့ Federal Democratic တိုင်းပြည်တစ်ခုထူထောင်ဖို့အရေးကြီးဆုံးဘာလုပ်ခဲ့တယ်လဲဆိုတာကိုလည်းဆက်မပြောပါဘူးအဓိကအဖြစ်အခုတို့သွားနေတဲ့2008ဖွဲ့စည်းပုံရဲ့အခင်းအကျင်းအောက်မှာဆိုလို့ရှိရင်တော့အခက်အခဲရှိပါသေးတယ်။အဲ့ဒါကြောင့်မို့လို့အာဏာရဖို့အတွက်ကိုနော်အာဏာရရှိရေးအတွက်ကိုတစိမ့်မမလုံပန်းပြီးတော့မှကြိုးပမ်းနေရတဲ့ဒေါက်အောင်ဆန်းစုကြည်အနေနဲ့ကလည်းဒီ2008ဖွဲ့စည်းပုံတဲ့ကိုဟိုအနေထားကသူ့လူချင်းတဲ့အတိုင်းတာကိုအခက်အခဲကြိုးခက်ခက်ခက်ခဲနေရတာကနေပြီးတော့မှစူးစမ်းနေရတဲ့အနေအထားဖြစ်ပါတယ်။အဲဒါကြောင့်မို့လို့အနာဂတ်တရှင်ရှင်မှာလည်းပဲတိုင်းရင်းသားတွေအားလုံးလိုချင်တဲ့အနေအထားပြည်သူလူထုတရားလုံးလိုချင်တဲ့အနေအထားဆိုလို့ရှိရင်2008ဖွဲ့စည်းပုံမှာပြုတ်ပြင်ပြောင်းလဲတဲ့အနေအထားတွေတော်တော်များများကိုပြောင်းလဲဖို့လိုပါသေးတယ်။ပြီးမှသာလျှင်ကျွန်မတို့ကအနာဂတ်ကိုတဆင့်သွားရမှာဖြစ်ပါတယ်။အဲဒါကြောင့်မို့လို့ကျွန်မပြောချင်တယ်ကျွန်မတို့သွားနေတဲ့အခုသွားနေတဲ့နိုင်ငံရေးစကားဝိုင်းတနည်းအားဖြင့်ဆိုရင်နိုင်ငံရေးဆွေးနွေးပွဲတနည်းအားဖြင့်ဆိုရင်နိုင်ငံရေးတိုက်ပွဲဒီတိုက်ပွဲကတော့ကျမတို့က
ရှိပါသေးတယ်လို့ကျွန်မပြောချင်ပါတယ်။လက်ရှိကျွန်တော်တို့ဖွဲ့စည်းပုံမှာဇယားတစ်နှစ်သုံး၅ပါတော့ဒါတော့တိုင်းနာနဲ့ပတ်သက်လို့ပြထားတဲ့ဟာတွေပေါ့။အဲ့တော့အစိုးရလည်းပြောတယ်အဲ့ဒီမှာပြီးတဲ့နှစ်လောက်ပြထားပြီးပြီ။အဲ့ဒါတော့မလုံလောက်ဘူးလား။သူတို့စေစွန်းတော့ပြောထားတဲ့ဇယားတစ်နှစ်ပေါ့သူတို့တဲ့တော့ဒီနယ်ပြီးမှအနာခွဲမှုတွေအဲ့ဒါတွေကိုဘယ်လိုပြင်ဆင်နေတာလဲ။
မဒကနေခံရမယ်ဆိုတဲ့ဟာမျိုးတွေရှိနေတယ်အမှန်ကတော့ဒီမိုကရေစီတိုင်းပြည်တစ်ခုမှာဆိုလို့ရှိရင်အများစုတက်လာတဲ့ဟိုပြည်သူလူထုကနေပြီးတော့မှရွေးချယ်တင်မြှောက်ပြီးတော့မှရလာတဲ့ဟိုနိုင်တဲ့ပါတီတွေနဲ့ထွက်ထွက်ထည့်ကိုရောက်လာတဲ့အမတ်တွေကပြီးရွေးချယ်ရမှာဖြစ်တယ်အဲ့ဒါတွေကအစပြင်ဆင်ဖို့လိုသေးတယ်အဲ့ဒါကြောင့်တော့ရေးထမ်းရုံနဲ့မပြီးဘူးစတာအုပ်ပေါ်မှာရှိနေတာကဟိုစာပဲဖြစ်နေလိမ့်မယ်အဲ့ဒီစာအုပ်ပေါ်မှာရေးထားတဲ့ constitution တွေကိုဆိုလို့ချင်းလက်တွေ့အကောင့်ထည့်ဖော်မှကျမတို့ကအကောင့်ထည့်ပေါ်ပြီးဆိုပြီးတော့ပြောရမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့စာအုပ်တွေမှာရေးထားရုံနဲ့တော့မပြည့်ဘူးလက်တွေ့အကောင့်ထည့်ဖို့ဘောအတွက်အများကြီးလို့ပါသိတယ်လို့ပြောရှင်းပါတယ်ကျွန်တော်တို့ဒီ federal အနှစ်သာကတော့အာဏာခွဲဝေကြီးပေါ့အဓိကတော့ပြည်နယ်ပြည်မနော်နောက်အဲ့ဒီမှာ resource sharing လို့ကျွန်တော်တို့ tax sharing လို့ပြောတော့ပြောနေကြတယ်တကယ်လက်တွေ့ကြကြဘာကိုစပြီးတော့လှုပ်တင်လဲတကယ်ရောအာဏာဘလောက်ထိကိုကိုယ်ဝယ်တင်လဲအဲ့ဒါအထူးသဖြင့်အစောဆရာမပြောသေးဘူး resource နဲ့ပတ်သက်ရင်ဖွဲ့စည်းပုံတွေမှာတည်ရှာဘာမှပါဘူးသူကဟိုနည်းနဲ့အဲ့ဒါနဲ့ပတ်သက်လို့ဆရာမပါပြောလို့ပါလားမသိဘူးလို့ရှိရင်လည်းဘယ်ဒီ resource တွေ sharing နဲ့ပတ်သက်လို့ EITIN ရဲ့ဟိုမူအရသွားမယ်ဆိုတာမျိုးကိုပြောထားတာရှိပါတယ်ဒါပေမဲ့ EITIN ရဲ့မူအရဆိုပေမဲ့လို့ဒီမှာတော့ညီလာခံတယ်မှာဘာညှိရမလဲဆိုလို့ရှိရင်ဒီ resource ကိုဘယ်နေရာခိုင်နှုန်းအတိပြီးမှမှာသုံးမယ်ဘေးရနှခရခိုင်နှုံးထိကိုတော့ပြည်နေမှာသုံးမယ်ဆိုတာကိုကျမတို့ညီလာခံတွေကအဖြေထုတ်ဖို့လိုပါသေးတယ်ဒီ NCS ရှောက်မှာလည်းအတိတ်ကြကိုရေးဆွဲထားတာမရှိသေးပါဘူးအဲ့ဒါကြောင့်မို့လို့ဖွဲ့စည်းပုံနိုင်ငံတော်ရဲ့ဖွဲ့စည်းပုံကလည်းပဲအဲ့ဒါကိုလွှတ်တော်ကိုရောက်နေတဲ့ပုံကိုယ်တွေကလွှတ်တော်ထဲမှာတိုက်ပွဲဝင်ရမယ်လွှတ်တော်ထဲကမရောက်သေးတဲ့ကျမတို့လိုဟိုနော်မြန်မာနိုင်ငံပြုတ်ပြင်းပြောင်းလဲရေးကိုပြင်ကားကနေပြီးတော့ကြိုးစားနေကြတဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်းပဲအပြင်ကနေပြီးတော့မှတိုက်ပွဲဝင်ရပါလိမ့်မယ်အဲ့ဒါကြောင့်မို့လို့လွှတ်တော်ထဲကိုရောက်နေတဲ့လူတွေကလည်းငါတို့တိတာလင်ဟောပြောနိုင်ဆိုနိုင်တယ်ဆိုတာမျိုးမဟုတ်ပဲလွှတ်တော်တွင်လွှတ်တော်ပြင်မှာနှစ်ဌာနပေါင်းပြီးတော့မှကျမတို့ကြိုးစားဖို့လိုတယ်လို့ပဲပြည်သူလူထုရဲ့ပါဝင်ပတ်သက်မှုကလည်းအင်မတန်ရေးကြည့်တယ်လို့ကျမအနေနဲ့ပြောချင်ပါတယ်အားလုံးကဝိုင်းနေရမှာပါပြိုင်တူတွတ်မှရွေ့မှာโอเคလွတ်တော်လဲမှာဆိုလို့အခုကျွန်တော်တို့လွတ်တော်အစ်စ်မှာတိုင်းရင်းသားတော်တော်များများပါပါတယ်ဦးဧတအောင်ဆိုတဲ့ရခိုင်တိုင်းရင်းသားဒီโอกราဖြစ်လာတယ်ဗောနော်အဲ့တော့တကယ် NLD အနေနဲ့သူတို့ပြောထားတာတော့အမျိုးသားညီညွတ်စေရေးအစိုးရပုံစံမျိုးကိုတွားကျင်တယ်ဗောအဲ့တော့တကယ်တမ်းတိုင်းရင်းသားတွေရဲ့ဟိုလိုလားချက်ကိုဖြည့်ဆည်းပေးနိုင်အောင်ဘာတွေတက်လို့လုံနေလဲနောက်တစ်ခုကတကယ်ဥပဒေပြုတ်မှုပေါ့နော်ဟိုအခုလွတ်တော်ဥက္ကဋ္ဌလည်းပြောထားတယ်တချို့ ਆ တွေပြင်မယ်ပြုတ်မယ်ဘယ်ဟာတွေအဓိကထားပြင်ရမလဲဆိုတာကျွန်တော်ပြောပါဦးမယ်ကျွန်တော်ပြောချင်တာက NLD ရဲ့သဘောထားကြီးမှုဆိုတာမျိုးကိုလည်းပဲပြည်သူလူထုတရားလုံးကိုထင်သာမြင်သာဖြစ်အောင်ကျမတို့ကလုပ်ရအောင်မှဖြစ်ပါတယ်အခုဆိုလို့ရှိရင်တိုင်းရင်းသားကောင်းဆောင်တော်တော်များများကိုတော့နေရာဒီမှာဖြန့်ဖြန့်တတပေးထားလို့ရှိပါတယ်ဒါပေမဲ့အဲ့လိုပေးလိုက်ရုံနဲ့တော့ဖက်ဒရယ်စနစ်ကိုဥတည်တယ်လို့ပြောလို့တော့မရသေးဘူးအဲ့ဒါကြောင့်မလို့ကျမတို့ကဒေါအောင်ဆန်းစုကြည်အစိုးရဖြစ်လာတဲ့အချိန်မှာဒီ NLD ကအစိုးရအဖြစ်တာဝန်ထမ်းဆောင်လာရတဲ့အချိန်ခါမျိုးမှာဆိုလို့ရှိရင်ဒီတိုင်းရင်းသားတွေလူလားတန်းတန်းနေကြတဲ့အဓိကပြဿနာတွေကိုဘယ်လိုနည်းလမ်းနဲ့ဖြေရှင်းမလဲဆိုတာကိုသူတို့ကဘာပြောလာမလဲဒီအစိုးရရဲ့ planning ကိုတော့ကျမတို့စောင့်ကြည့်ဖို့လိုပါသေးတယ်အဲ့ဒါတော့ကျမထင်တယ်5လ3လစသည်အဖြစ်အတိုးအတွင်းမှာတော့အကိခိုက်ဆိုပါလိမ့်မယ်ကျမတို့အသေးသေးရှာရှာအကိခိုက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးများတင်ပါတယ် Thank you